အေးအာရီတိုင်းမြန်အောင်မြို့မှာအောက်ခြေလူတန်းစားတွေအဆင်ပြေစေဖို့တံမိုးနဲ့ဟင်းရောင်းချမှုတွေကိုပြုလုပ်ပေးနေပါတယ်ဒီသတင်းကိုတော့ဥက္ကုတ်ကိုကြည်ကပေးပို့ထားပါတယ်ခင်ဗျာမျိုးဘော်ကရက်ကွက်တွေမှာတံမိုးနဲ့ဟင်းလျာလိုက်လိုက်ရောင်းချနေမှုကိုမေလ18ရက်နေ့ကစတင်လိုက်တာဖြစ်ပါတယ်အခုလိုလှုပ်ဆောင်တာဟာတနေ့လှုပ်တနေ့စားမိသားစုတွေအတွက်ရည်ရွယ်လှုပ်ဆောင်တာဖြစ်တယ်လို့ပါဝင်သူတွေကပြောပါတယ်ဒီကတော့ဒါတွေဝါသနာပါရအတွက်ဒီနေ့မှဝင်ပြီးပါဝင်ပြီးရပါတယ်။ပါဝင်ပြီးတဲ့အခါကျတော့အဓိကကျွန်တော်တို့ကတော့ဒီလက်လုံလက်စားတွေမှာတနေ့တာစာဝင်နေရတဲ့အတွက်ကိုရုံးကန်နေရတဲ့အခါမှာညနေပြောရမှလည်းဒီမှာချက်ရပြောပါမယ်။အဲ့ချက်ရပြောမဲ့တာဝန်ကိုကျွန်တော်တို့ယူပြီးတော့သူတို့အစားတာဝန်ယူပေးတယ်။အဲ့တော့သူတို့ချက်ဖို့ပြုတ်ဖို့အတွက်ကိုကျွန်တော်တို့ကတာဝန်ယူပေးတယ်ဆိုတော့သူတို့ချက်ဖို့ပြုတ်ဖို့အချိန်နဲ့သက်သာမယ်။အဲ့အတွက်ငွေကြေးနဲ့သက်သာမယ်။ကျွန်တော်တို့ကရောင်းချတဲ့ဆိုတာကလက်ရှိပစ္စည်းရတန်ဖိုးကိုမြှလိုက်တယ်မြှပြီလို့ရှိရင်ဘလောက်ကုန်လဲကုန်တဲ့အပေါ်မှာတရားနဲ့တရားတန်းလေးဖြစ်အောင်လုပ်လိုက်တယ်ဆိုတော့လုံးဝချက်ဖို့ပြုတ်ဖို့အတွက်သူတို့လုံးဝမကုန်မဲနဲ့ကိုချက်ပြီးပြုတ်ပြီးတော့အစင်းနေရတယ်ပြောသူတို့ဒီလိုလေးတွေအားရဝမ်းသာနဲ့လာပြီးတော့ဟာကျွန်တော်တို့ပဲဟင်းတရားဖို့ပြေးပါဦးပဲဘက်တရားဖို့ပြေးပါဦးဆိုတဲ့အတန်လေးတွေကျွန်တော်တို့ကအပီတိဖြစ်စေတာပေါ့ဗျအခုလိုရောင်းချမှုကိုနေ့စဉ်ညနေ၄နာရီကနေ၅နာရီကြာရောင်းချပေးနေတာဖြစ်ပြီးမြို့ပေါ်ကပြည်သူစေုံရှိမကြီးစုရန်နိုင်အေးနဲ့ညောင်ရှင်းမြိုင်နေရာတွေမှာစုံရက်တက်မှတ်ရောင်းချပေးနေတာပါ။ဓမင်းနဲ့ဟင်းတွေရောင်းချပေးနေတာဖြစ်ပြီးတမျိုးကိုကြက်တရာနှုံးနဲ့ရောင်းချပေးနေတာဖြစ်ပါတယ်။ဆင်းသားပြည်သူတွေအနေနဲ့တန်ရှင်းလက်ဆက်ပြီးတံပိုးနဲ့နဲ့စားသုံးနိုင်အောင်ရည်ရတာဖြစ်တယ်လို့သိရပါတယ်။ဖြစ်သွားတဲ့အကြောင်းကတော့အဲ့တက်တောင်တက်တာနဲ့ပေါ့အချိန်တနေ့ဈေးထဲမှာလှုပ်ဆင်းနေရတယ်လက်လွတ်လက်စားသမားတွေကလှုပ်ဆင်းနေရတဲ့အခါကျတော့အဲ့သူတို့အချိန်မရှိဘူးချက်ဖို့ပြန်လာလို့ရှိရင်ကတိုက်ကြိုက်ပေါ့ကျုံနာနဲ့စားကြတဲ့အခါကျတော့သူတို့အဟာရပြည့်ရမယ်တနေ့ရှင်လက်ဆက်ရမယ်ဈေးလက်တက်တာပေါ့သူတို့အနေနဲ့တက်နိုင်မဲ့ဟာမျိုးဖြစ်ချင်တဲ့ဆန္ဒနဲ့ရောင်းချတာတံပိုးနဲ့အဟာရပြည့်တန်ရှင်းလက်ဆက်ဟင်းလျာရောင်းချမှုမှာတရက်ကို5,000ပိုးအရင်အနည်းနဲ့စတင်ခဲ့တာဖြစ်ပြီးပါဝင်သူ10ဦးလောက်နဲ့လှုပ်ဆောင်နေတာဖြစ်ပါတယ်အခုလိုရောင်းချမှုမှာအမျက်မရရှိပဲအရှုံးပေါ်တဲ့နေ့တွေရှိသလိုအရင်လောက်ပဲရတဲ့နေ့တွေလည်းရှိပါတယ်ကျွန်တော်ကိုကြည်ပါခင်ဗျာ